Malika Shipyard Kaza Kere, MFF, Fuseli 2 Poison Lee Poison Trepway P, Safa FC Atiha, Emilia FC Atene Shipyard Kaza Kere Bai. The Pan at the Pan, a Pian Alan Tysis Murine, Yanwe Hale Gigani Kere Bai. Tama by Ma, Safa FC Ate, the Goku Mishipi Usan Kere Bai. Julia by Ma, Nathan Salon, Dingo Apian Layashi Gabi, Sanfa Asi Adinga, Aminia Asi Adingo, Lego to go Pi and Nayani Gabai. Wait about the Nessa Gomlima, Aminia Asi Ading Kazatamai Epi Umuha, Jante Kazatamago, Hikai Nijit Mashi Gabime, Adoring Ho Soyani Gabai. The Dambo Pit the Pabi at Tanujigo, Udamaga, a shame pit Zoraga de Yan Puin Lassi. Dino Diga Jompe Laidada, a chin yamu satin chibaga, a soba kutama, yeti ha topole, a ni gap yak tope lai pai. ဝေကစားချိန်36မိနစ်မှာဘောလုံးစီးပြင်ထွက်တဲ့ဆိုပြီးအတင်းကောင်းဆောင်စင်မင်းအောင်ရဲ့တောင်းဆိုမှုကိုဒိုင်းလူကြီးကခွင့်မပြုခဲ့ကြတော့မချေနဲ့ဖြစ်ကဒိုင်းလူကြီးကိုဆဲဆိုသွားတာကြောင့်အနီးကပ်ပြတ်ထုတ်ပေးခံလိုက်ရပါတယ်အဆိုပါဖြစ်ရကိုမချေနဲ့ဖြစ်တဲ့ဖြစ်အတင်းကောင်းဆောင်စင်မင်းအောင်ဟာဒိုင်းလူကြီးကိုပို့ထီးလိုက်ရတွန်းထုတ်မှုဖြစ်ပါခဲ့ပါ ဝဲအပြီးမှာတော့စန်ဖာအက်စီအတင်းကအမီလီယန်အက်စီအတင်းကိုခနာကုန်းလေးကိုဖြစ်အနိုင်ရရှိခဲ့ပါတယ်အဆိုပါပွဲစဉ်အပြီးဒီကန်ထိန်ထိန်ရေးကော်မတီကပြစ်ဒဏ်များချမှတ်ရမှာတရားခွင့်အပြင်တွင်လဲနေပြီးပြန်ဆက်ကစားသမားကိုပြန်ကြောက်ရန်ကြိုးစားခဲ့တယ်အမီလီယန်အက်စီကစားသမားခူးစီကိုနှစ်ပွဲပင်နဲ့ဒဏ်ငွေ5000ချမှတ်ခဲ့ပါ ဒန်လူကြီးကိုတွန်းတိုက်ထိုးချက်ရန်ကြိုးစားခဲ့သည့်ဘုဒ္ဓမရဲတီဟာစော်ကိုလည်းရာသက်ပံကစားခွင့်ပေးပြန်လိုက်ပါတယ်။ဒါအပြင်ဒန်လူကြီးကိုတွန်းတိုက်ခဲ့တဲ့အတင်းကောင်းဆောင်စင်မင်းအောင်ကိုလည်းရာသက်ပံပွဲကစားခွင့်ပေးပြန်နဲ့ပြစ်ဒဏ်အတိအကျချမှတ်ခဲ့ပါ ဒါပြင်ဇော်တကတက်ရန်ပြေးဝင်လာတဲ့ဂေါတမကိုစတင်တွန်းတိုက်ခဲ့တဲ့ဒန်လူကြီးကိုလည်းဒိုင်းကော်မတီမှပြင်းထန်စွာအရေးယူဆောင်ရွက်လျက်ရှိကြောင်းသိရပါတယ်။အန်အက်ဖူဇယ်လီဒူပွဲစဉ်လေးရဲ့စန်ဖာအက်စီအတင်းနဲ့အမီလီယန်အက်စီအတင်းတို့ရဲ့ပွဲစဉ်ဖြစ်ရကိုတင်ဆက်ပေးခြင်းဖြစ်ပါတယ်။